Sego dinging genet, and not Sego dinging genet. So a dinging not in yarn in general dinging on tayam. Sego dinging on tayam upset. I'm yet to eat it out, no? Say got tayam, I am cut dead in my body. No, go say go good, I maintain I'm. Raw dinging genet, easy genet, so I mean me a twiggle. ตะดีท้าโบเลยโลอัดบาเนาะอเมริกันยောက်ยักขั้นနေတာတွေပြာယာခတ်နေတာတွေအလောတကြီးလုံးနေတာတွေဒါတွေကိုရှော့အောင်ဆိုရင်ပူပန်နေတာတွေကိုလည်းကျွန်တော်တို့ဟာအတက်နိုင်ဆုံးရှော့အောင်เนาะတခုခုဆိုရင်ခေါင်းအေးအေးထားစိတ်အေးအေးထားခြင်းခေါင်းအေးအေးထားခေါင်းအေးအေးထားတယ်ဆိုတာအတွေးတွေနဲ့ပူလောင်နေတာမျိုးကိုပြောတာမဟုတ်ဘူးเนาะလောင်နေရတာမကောင်းဒီနေ့ခင်မှာလူတွေဟာဟိုအချောင်းတွေးလိုက်လောင်နေလိုက်ဟိုလူကို
ောတာအတွေးပေါင်းစုံနဲ့ဆိုရင်ပူပန်တောကပေါင်းစုံနဲ့အဲ့ဒီဟာတွေကိုခေါင်းထဲမှာထည့်ထားတော့ကိုကမတည်ငြိမ်နိုင်ဘူးဖြစ်တယ်ကနာမငြိမ်ဘူးကြယောင်ခြောက်ခြားတွေဖြစ်တယ်ဗယံပဒါတွေဖြစ်တယ်အတွေးကနော်အတွေးကိုဟိုမကန့်တတ်ထားဘူးတွေးကြညာလျှောက်တွေးနော်ဟိုမြင်ကြညာလျှောက်မြင်အဲ့လိုမျိုးတွေလွတ်ထားတဲ့အခါမှာနော်ထိမ့်သိမ့်မှုမရှိဘဲလွတ်ထားတဲ့အခါမှာစိတ်တွေပါလွင့်ကုန်တယ်အတွေးတွေလွင့်ရင်စိတ်တွေကလွင့်မှာပဲနော်ဟိုဘဝကလည်းအမြဲတမ်းခုနလိုမျိုးတည်ငြိမ်မှုတွေမရှိနိုင်ဘူး။ဒါကြောင့်ကျွန်တော်တို့ဘဝကိုတည်တည်ငြိမ်ငြိမ်အေးအေးဆေးဆေးနဲ့ဖြတ်သန်းကြနဲ့ဆိုလို့ရှိရင်မိမိရဲ့အတွေးနဲ့စိတ်ကလေးကိုအတက်နိုင်ဆုံးပေါ့နော်ဖြစ်ပေါ်နေတဲ့အကြောင်းအရာဘောင်းစုံပေါ်မှာခေါင်းအေးအေးဆေးအေးထားပြီးတော့တည်တည်ငြိမ်ငြိမ်နဲ့မြင်တတ်ဖို့လိုအပ်ပါတယ်။လေ့ကျင့်ဖို့လည်းလိုအပ်ပါတယ်နော်အဲ့တော့မိမိရဲ့စိတ်ကိုစိတ်တည်ငြိမ်စေမဲ့ practice လေးတွေလေ့ကျင့်မှုလေးတွေဒါလေးတွေအမြဲတမ်းလုပ်ပါနော်တရက်တလေပဲလှုပ်လို့မရဘူးတခါတလေပဲလှုပ်လို့လည်းမရဘူးပုံမှန်လှုပ်နေမှအလေးအကျင့်ဆိုတာဖြစ်လာတာနော်ဒီလိုမျိုးပါလေ့ကျင့်ခန်းနေလဲပုံမှန်လှုပ်ရတယ်နော်ခန္ဓာကိုယ်အားကစားတွေသွားလှုပ်တဲ့အခါမှာလဲတရက်သွားလှုပ်လိုက်နောက်နေ့ပြတ်သွားလိုက်တစ်လနေမှလှုပ်လိုက်ဒီလိုလှုပ်လို့မရဘူးပုံမှန်မပြတ်လှုပ်နေမှတိုးတက်မှုဆိုတာအစင်ဖြစ်လာတာဇာဖတ်တာလည်းဒီလိုပဲဖတ်ခြင်းဖတ်လိုက်မဖတ်ခြင်းပြတ်ထားလိုက်၃-၅လနေမှတစ်ခေါက်လောက်ကောက်ဖတ်လိုက်စိတ်ပိုင်းဖတ်လိုက်စိတ်မပိုင်းပြတ်ထားလိုက်ဆိုရင်အစင်မပြေဘူးဒီလိုမျိုးပဲကျွန်တော်တို့ရဲ့เนาะခုနပြောတဲ့စိတ်ပိုင်းဆိုင်ရာ legendary practice တွေ learning လောက်တာတွေသင်ယူတာတွေလဲပုံမှန်လေးနေ့စဉ်နေ့စဉ်နည်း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 ချင်းစီလောက်သွားရင်တိုးတက်မှုတွေကဖြစ်လာမှာအဲ့ဒီလိုမှမဟုတ်ပဲလှုပ်ချင်တဲ့အချိန်မှာထားလှုပ်တယ်စနစ်တကျမရှိဘူးပေါ့စိတ်ပိုင်းလှုပ်တယ်စိတ်မပိုင်းမလှုပ်တော့ဘူးစိတ်ပါတာတစ်လမှတစ်ရက်နှစ်ရက်တည်းစိတ်မပါတာ28ရက်လောက်ဖြစ်နေအစင်မပြေဘူးเนาะအဲ့တော့ဒါကိုကိုတတ်မှတ်ပေါ့စီကံလေးချမှတ်ပေါ့เนาะကိုစီကံလေးချမှတ်ဘာတွေလုပ်မယ်ဘာတွေလုပ်မယ်ဘာတွေလုပ်မယ်ပြောပြီးရင်လည်းဖြစ်အောင်ပုံမှန်လေးတွေလုပ်သွားဒီလိုမျိုးလေးတွေเนาะအဲ့တော့ကျွန်တော်ဆိုလဲဒါတတ်မှတ်ပြီးရင်ဖြစ်အောင်လုပ်ဖြစ်တယ်တနင်္ဂနွေနေ့ live လေးတွေပြန်လွှင့်မယ်ဆိုတနင်္ဂနွေရောက်တိုင်းပုံမှန်လွှင့်ဖြစ်အောင်ကြိုးစားရတယ်အဲ့ဒီလိုမျိုးနော်နေ့စဉ်တရားထိုင်မယ်ပဋ္ဌာန်းရွတ်မယ်လို့တတ်မှတ်ထားရင်နေ့စဉ်မပြတ်မကွက်တရားထိုင်နေပဋ္ဌာန်းရွတ်တယ်နော်လေ့ကျင့်ရအစာပိုင်းမှာတော့ပြတ်သွားတာတွေပြင်းတာတွေလွတ်သွားတာတွေရှိတာပဲသို့တော့ကြာလာတဲ့အချိန်မှာကိုယ့်အတွက်အလေးအကျင့်လေးဖြစ်သွားတယ်နော်အဲ့တော့ဒီလိုမျိုးအလေးအကျင့်လေးတွေဖြစ်အောင်လှောက်ဆောင်ပေးပါလို့မှာကျင်ပါတယ်ဟုတ်ပြီအဲ့တော့ comment လေးတွေလည်း like ဖတ်လိုက်ပါဦးမယ်နော်ကျွန်တော်ကပြောပဲပြောနေတော့ comment တွေမဖတ်ရဘူးဖြစ်တပတ်တစ်ခါမှတွေ့ရတော့လေเนาะအလုံးကလည်းဒါပြောချင်တာလေးဖြစ်နေမှာဟုတ်ပြီเนาะတင်တန်းတက်အားလို့ YouTube မှာပဲကြည့်ဖြစ်နေတယ် YouTube မှာလည်းကြည့်ပါเนาะ YouTube မှာလည်းပုံမှန်တင်ဖြစ်အောင်စူးစမ်းနေတယ်เนาะအားတဲ့ကြားတရားမအားတဲ့ကြားတရားပုံမှန်နေ့စဉ်တင်ဖြစ်အောင်တော့လုပ်နေတယ်ဗီဒီယိုက990ကျော်ဆို600နီးပါးရှိလာပြီเนาะအဲ့တော့ဗီဒီယို600ဆိုတာနည်းတာမဟုတ်ဘူးတနေ့တစ်ပုတ်ကြည့်သွားမယ်ဆိုရင်တော့နှစ်နှစ်နီးပါးလောက်တစ်နှစ်ကျော်နှစ်နှစ်နီးပါးလောက်ကိုကြည့်ရမယ့်အရာလေးတွေခေါင်းစဉ်မောင်းစုံရှိပါတယ်เนาะဟိုအရင်နှစ်တရားပြောထားတာတွေရော live တရားပြောထားတာတွေရောဗီဒီယိုတွေအများကြီးပဲရှိတာဖြစ်ပါတယ်အဲ့ဒီဗီဒီယိုတွေထဲမှာခေါင်းစဉ်လေးတွေတင်ပေးထားတာဖြစ်တဲ့အတွက်ကိုသိချင်တဲ့အရာလေးတွေကိုရွေးပြီးတော့ကျွန်တော်တို့ကเนาะနားထောင်လို့ရတယ်ရွေးချယ်လို့ရတယ်เนาะဥပမာလောတဲ့စိတ်ကိုထိန်းချုပ်နည်းလေးပြောပြပါเนาะလောတဲ့စိတ်ဒါမျိုးလေးတွေပေါ့ဒါလေးတွေကYouTube video တွေအတွက်ကုန်ချမ်းလေးတွေဖြစ်လာတာအားလုံးသိကျင်တဲ့အကြောင်းအရာလေးတွေကျွန်တော်ဗီဒီယိုလေးတွေဖန်တီးရင်ကိုပြောချင်တာပြောတာထပ်စားရင်เนาะကိုရဲ့မိတ်ဆွေတွေတငယ်ချင်းတွေသိကျင်တဲ့အရာတွေကို
no contact pian phan di bi lo pyo da no po bi lo ko twet le kong chan ni ya la mo no a lo me de me kong a chano twet nya we sia kong chan le di yi sia no kong chan le di ya la phet ba le lo da a lo ma lo phet da be no a mya dan lo ni a lo de ji naw ja lo lo da le phet de tchu a naw ja lo ma hu sait ko a ta kha de ho lo dat da lo dat da no lo ba mya ya tadi me twa dat de a di ga tadi shi bo ba tadi lat lo phet twa yin lu a no a lo a lo de ji di lo de Choting season tha bo le lo de kam ma ma lo ne ma lo chin kam ma lo yin lo twa aw no a lo choting a season plan cha pi lo u sa pe a sin ni tat mat tha bo lo de ba pi yin nga ba lo me di ni lo sia ba na khu shi de 3 khu so 3 khu 5 khu so 5 khu tat mat a di 5 khu de ma ma ba ko a yin lo me ba pi yin ba lo me ba pi yin ba lo ta khu chin si phyat phyat twa a ye sa sa lo twa lo pi lo le di a lo be hma bo ya kain nong bo mya de a ye sa sa ti ti nyin nyin phie shin le di a lo be နော်ခေါင်းအေးထားပြီးလှုပ်လဲဒီတိုင်းပဲလောပြီးလှုပ်တယ်ဆိုတာခေါင်းကလည်းမအေးနိုင်ဘူးစိတ်ကလည်းမအေးနိုင်ဘူးနော်ကမန်းကတန်းလှုပ်တာဆိုတော့အမားရင်းပုံများနိုင်ပါတယ်ဒီလိုမျိုးဖြစ်ပါတယ်เนี่ยอัปเดตเนี่ยโซลูชั่นเนาะจนเราเนี่ย YouTube channel นี้ก็ subscribe ลงทาโบด้วยไปขอบาระอารมณ์ก็เจื้อสุดจังมาเลย